လုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်ဒီပင်ကောက်ထောင်နဲ့ပတ်သက်ပြီးတော့ share တွင်းလေးလုပ်ချင်တယ်ပေါ့နော်ဒီနေ့အမားတယောက်ရောက်နေတယ်သူကစပင်ကောက်မှာဒါပေမဲ့သူစပင်ကအရင်ဖွာတယ်အဲ့ဖွာတဲ့စပင်ကျွန်တော်တို့ကချက်ချင်းမကောက်ဖိုင်နဲ့အရင်ဆုံးဖြောက်မှာပေါ့ဖြောက်ပြီးမှပြန်ကောက်မှာဒါပေမဲ့ဖြောက်ပြီးကောက်တဲ့စပင်ဆန္ဒကောက်တာကြောင့်အနည်းနဲ့များတော့ပွာတယ်ဒါပေမဲ့ကျွန်တော်ဘယ်လိုပြောလဲဆိုတာတစ်ချက်လောက်မှတ်ချင်ကြည့်ပါခင်ဗျာ